ဒီနေ့ကပြည်တွင်းအပလီကေးရှင်းမှာကြိုဆိုပါရစေ။မြင့်တင်ကပြည်တွင်းပြည်သူများအတွက်2024ခုနှစ်ဇူလိုင်လ၁၀ရက်နေ့မှာ2024ဇူလိုင်လ၁၆ရက်နေ့အထိတပတ်စာပြည်တွင်းဟောဆက်ခံများကိုဟောပြောပေးသွားမှာဖြစ်ပါတယ်။တနင်္ဂနွေသားသမီးများအတွက်တပတ်စာပြည်တွင်းဟောဆက်ခံဝင်ငွေကောင်းပြီးရရှိရန်ရှိသောငွေများဝင်ပြီးအိမ်အိမ်ခန်းတိုက်ခန်းပုံလုပ်ခန်းအရှောင်းအဝယ်ပြုလုပ်ရလိမ့်မည်။စံစဘာရှောင
ရွှေနဲ့ပတ်သက်ပြီးတောကရောက်ပြီးမော်တော်ဆိုင်ကအရောင်းအဝယ်ဖြစ်ပြီးပညာရေးမှာအောင်မြင်မှုများရရှိပြီးကျန်းမာရေးအနေဖြင့်စက်ကြောတက်ပြီးအခြေအမှချစ်သူမိမယုံတင်တာဖြစ်မှုကိုခံရပြီးအိမ်တော်မင်းမှလည်းအဆင်မပြေပါကံကောင်းသောခဏများမှာ1-3ခဏများဖြစ်ပါသည်ကံကောင်းသောအကြောင်းမှာအပြာရှိရာဖြစ်ပါသည်ကျေးဇူးအမည်ဖြစ်တဲ့နေ့တွင်နေအိမ်ဖျားစင်မှာအုံထမင်းဆုံးကပ်လိုပါတနင်္လာသားမျိုးများအတွက်တပတ်စာပြေနေဟော့စတန်အိမ်နေရာအရွှေ့အပြောင်းဖြစ်ပြီးငွေအနည်းငယ်အလဟတာဖြစ်ပြီးအမှုပညာလုပ်ငန်းအတွက်အမှုပညာချင်းများရရှိပြီးနိုင်ငံခြားမှငွေရပြီးသို့မဟုတ်လက်ဆောင်ပြပြီးဆွေမျိုးရဲမှနိုင်ရင်ပေါ်ပြီးမော်တော်ကားအရောင်းအဝယ်ဖြစ်ပြီးစာချုပ်စာတမ်းပြုလုပ်ရလိမ့်မည်ပညာရေးမှာအခြေအနေကောင်းပါသည်ကျန်းမာရေးအနေဖြင့်ခြေတော်နာမည်အခြေအနေအိမ်တော်ကျေးတာရပါသည်ကံကောင်းသောခဏများမှာ3-5ခဏများဖြစ်ပါသည်ကံကောင်းသောအရာမှာကြောက်စင်းရောင်ဖြစ်ပါသည်ရေတရားအနေဖြင့်တနင်္လာနေ့တွင်တဘူကြီးဖရာတနင်္လာထောက်မှာငွေကြီးနှစ်လက်ကပ်လိုပါအင်္ဂါသားမျိုးများအတွက်တပတ်စာပေးတင်ဟော့စတန်အလုံးအစ်စ်ပေါ်ပြီးအလုံးအစ်စ်ဒရက်အင်တာဗျူးဝင်ရမည်တောင်ဝုံးတောင်တန်းဘက်သို့ခရီးထွက်ရလိမ့်မည်။ဆိုင်ကယ်အရောင်းအဝယ်ဖြစ်ပြီးအလှူဒါနတစ်ခုပြုလုပ်ရလိမ့်မည်။စက်တူရှယ်ယာလုပ်ငန်းပေါ်ပြီး။ပညာရေးမှာအားနည်းချက်ရှိပါသည်။ကျန်းမာရေးအနေဖြင့်ခေါင်းကပ်ပြီးအခြေရေးမှာကံကောင်းပါသည်။ချစ်သူမရှိပါကချစ်သူရမည်။အိမ်တော်ရေးမှာလည်းတာယာပါသည်။ကံကောင်းသောခဏများမှာ1-3ခဏများဖြစ်ပါသည်။ကံကောင်းသောအရောင်းမှာလက်ပြာရောင်ဖြစ်ပါသည်။ရေရာမြင့်ဖြင့်ဧကာနေတွင်နေအိမ်ဖျားစင်မှာစီတမင်းကပ်လိုပါဘုဒ္ဓဘုဒ္ဓမြများအတွက်တပတ်စာပေတင်ဟော့စတန်လုပ်ငန်းသစ်ပေါ်မီသို့မဟုတ်ဆိုင်ပွင့်ရလိမ့်မည်မြေအရာအဝယ်ဖြစ်ပြီးနိုင်ငံခြားခရီးထွက်ပေါ်ပြင်ဆင်ရလိမ့်မည်အမှုပညာလုပ်ငန်းမှာအထင်အငေါဖြစ်ပြီးဝန်ထမ်းဖြစ်ပါကလုပ်ငန်းဝင်မှာပင်ပန်းမည်ပညာရေးမှာရှာလက်ကောင်းမည်ကျမ်းမာရေးအနေဖြင့်စီယောပါဖြစ်ပြီးအခြေရင်းမှာအနောက်ရှက်ပုံပြီးအိမ်တော်ရင်းမှာလည်းအခြေအနေမကောင်းပါကံကောင်းသောခဏများမှာ3-5ခဏများဖြစ်ပါသည်ကံကောင်းသောအရာမှာမယံရောင်ဖြစ်ပါသည်ရေရာလေးဖြင့်ဘုံတမှုနှင့်တွင်တကိုကြီးပြဘုံတမှုထောက်မှာရိုးလင်းမျိုးကပ်လိုပါဇာတာပရိသတ်သမီးများအတွက်တပတ်စာပေးခြင်းဟော့စတန်အလုတ်အတွက်တင်းကောင်းကြရမည်အလုတ်ရှာနေပါကသို့မဟုတ်အလုတ်လျှောက်ထားပါကအလုတ်ရမည်မော်တော်ကားမှုန်းပြီးပိန်ပြီးမော်တော်ကားမှုန်းဖြစ်ပြီးစက်တူရှယ်ယာလုပ်ငန်းမှာအကျိုးအမြတ်များရရှိပြီးအိမ်အိမ်ခန်းတိုက်ခန်းကိုတို့ကန်အရောင်းအဝယ်စာချုပ်ထုတ်ရလိမ့်မည်ကျန်းမာရေးအနေဖြင့်အိမ်မပျော်သောယောဂါရမည်အခြေအမှကံကောင်းပါသည်ချစ်သူမှနှင်းပြန်တွေ့မည်အိမ်တော်ရင်းမှလည်းတာယာပါသည်ကံကောင်းသောခဏများမှာ1-6ခဏများဖြစ်ပါသည်ကံကောင်းသောအရာမှာ0ရောင်ဖြစ်ပါသည်ရေရာနေဖြင့်ကြာတာပြင်းနေတွင်နေအိမ်ဖျားစင်မှာပေါမုံ၅ချက်ကပ်လိုပါတောက်ကြသားမျိုးများအတွက်တပတ်စာပြင်းတင်ဟော့စတန်ဖျားမှုခရီးထွက်ရမည်ဝန်ထမ်းဖြစ်ပါကဂျာလူတိုလာစာတိုပေါ်မီမြေအရာအဝယ်ကိစ္စပေါ်မီမော်တော်ဆိုင်ကယ်အသစ်ဝင်မီဆက်စပါးရောင်းဝယ်ရေးကောင်းသည်မော်တော်ကားပြည့်ပြီးသို့မဟုတ်မော်တော်ကားမှုအနည်းငယ်ဖြစ်ပြီးရွှေလုံငန်းမှာအမြက်အစွန်းရရှိပြီးပညာရေးမှာရလက်ကောင်းများရရှိပြီးကျန်းမာရေးအနေဖြင့်ချောင်းဆိုးပြီးအခြေရေးမှာစံပွင့်နေပါသည်ချစ်သူရှိပါကချစ်သူရမည်အိမ်တော်ရင်းမှာလည်းတာယာပါသည်ကံကောင်းသောခဏများမှာ1-3ခဏများဖြစ်ပါသည်ကံကောင်းသောအကြောင်းမှာအဖြူရောင်ဖြစ်ပါသည်ရေရာနေဖြင့်တောက်ကြနေတွင်နေအိမ်ဖျားစင်မှာကောင်းမြတ်ပေါင်းတက်လို့ပါစနေသားများအတွက်တပတ်စာပေးခြင်းဟော့စတန်စာချုပ်စာတမ်းပြုလုပ်ရမည်အမှုဟောရှိပါကအမှုနိုင်မီမော်တော်ကားအရန်အဝယ်ဖြစ်မည်
အလုံးချနေပါပါသူမဟုတ်အလုံးလျှောက်ထားပါပါအလုံးရမည်မြေအယောင်အပွဲဆင်ရန်ဝေးအပေးအယူစာချုပ်ချုပ်ရလိမ့်မည်အလူဒါနတစ်ခုပြုလုပ်ရလိမ့်မည်ပညာရေးမှာအောင်မြင်မှုများရရှိမည်ကျမ်းမာရေးအနေဖြင့်အာယုံကျော်အာနိုင်မီအခြေအနေနှင့်အင်ကောင်းရေးတာရပါသည်ကံကောင်းသောကနန်းများမှာ369ကနန်းများဖြစ်ပါသည်ကံကောင်းသောအရောင်မှာ600ရောင်ဖြစ်ပါသည်ရေရာနေဖြင့်စနေနေ့တွင်တဘူးကြီးဖျားစနေတောက်မှာထိပြူမားလက်တက်လိုပါမင်းသိန်ကအပလီကေးရှင်းမှာဆရာကြီးဦးဝင်းစောတစ်တော်နှင့်အတူဆရာဦးဟိန်ထက်စောဆရာမဒေါ်စုလက်ရေတနာတို့နှင့်ဗီဒီယိုကောမင်းမြန်နိုင်မီဆရာကြီးမင်းသိန်ခါရဲ့တပည့်ရင်ရန်ကုန်မန္တလေးမှဝါရင်ဘေးဒင်းဆရာဆရာမများနှင့်လည်းဘေးဒင်းမေးမြန်းနိုင်ပါတယ်ရှင်မင်းသိန်ခါ application ကိုအသုံးပြုသူအပေါင်းအနာရောဂါကင်းရှင်းပြီးကိုကျန်းမာပါစေကြောင်းဆုမကောင်းတောင်းအပ်ပါတယ်ရှင်ခုနှစ်ရက်သားသမီးများအတွက်ဆောင်းရန်ရှောင်းရန်တပတ်စာကန်ကြမ္မာကိုမင်းသိန်ခါဘေးဒင်း YouTube channel တွင်လည်းကြည့်ရှုနိုင်ပါသည်